ပထမအဦးဆုံးပြောချင်တာကတော့ဟုတ်တယ်ဒီမှာတော့ဆယ်တန်း အနည်းဆုံးတော့ဆယ်တန်းလေးအောင်တဲ့နည်းဆိုပြီးတော့လူတွေကပြောကြတယ်ပေါ့နော်ဒါပေမဲ့တစ်ဖက်ကလည်းပြန်ပြီးခွန်အားပေးချင်တာလေဒါဆယ်တန်းကဘဝကြီးပဲတော့မဟုတ်သေးဘူးဒါဘာလို့လဲဆိုလို့ရှိရင်ဘဝမှာလေဟိုဆယ်တန်းအလွယ်ဆုံးစာမေးပွဲပဲအဲ့ဒါတဖြည်းဖြည်းကြီးလာတာနဲ့အမျှဘဝတွေမှာဝင်လာတာနဲ့အမျှနောက်ထပ်အတန်းနေဆက်တက်ရင်လည်းအမျှအလုပ်တွေဝင်လို့ရင်လည်းအမျှတိလာလိမ့်မယ်
ကိုပဲကတောင်းဆိုရဲဟာလေဟိုဆိုရဆုပ်ပြတ်ပြီးတော့လောကကြီးအကျိုးမပြုရဲဟာမဟုတ်ဘူးဆိုရင်ပေါ့ဟုတ်ပြီမေဘေဘေတော်တော်မိမိကထားတတ်ပေမဲ့ဒါပြီးသားရှင်ဒီဘက်ယူပေးပြီးသားလို့ရှင်မိမိကိုဒါပေးလုံးမလားဟုတ်တယ်မလားတော်တော်ဒါပေးလုံးမလားပေါ့ပြန်ပြီးတော့ ဘဝမှာတလန်းကိုရွေးရမယ်ဆိုတဲ့အချိန်မှာတော့ကိုပက်ရှင်ပို့ရှိတယ်ကိုတော်လည်းပို့ပြီးလက်တွဲကြတယ်အရာတစ်ခုကိုပဲရွေးလိုက်တယ်မိဘတွေကလည်းအဲ့ဒါကိုဟိုကြည့်ကြည့်ပြီးပြီးနေပဲကိုကိုယုံကြည်စွာနဲ့ပေးလုပ်တယ်ပေါ့နော်အဲ့တော့နောက်တစ်ခုရှိသေးတာဘာလဲဆိုလို့ရှိရင်ဥမာပေါ့တချို့ကတော့မိဘတွေကဒါတက်လို့ပြောလို့ရှိရင်လေဟိုအတန်းပညာလို့အဲ့နေမယ်ဆိုလို့ရှိရင်အမကောင်းလေရလေဖြစ
ဟိုအတန်းပညာကြီးပဲတက်လို့မရအောင်ကိုယ်နိုင်ငံပညာကြီးကလည်းဟိုတောက်လျှောက်ချက်ချုံကြခဲ့တဲ့ခါကြတော့လေ
ဟိုဘွဲ့တွေအတန်းပညာတစ်ခုတည်းကပဲလူတယောက်ရဲ့အတိဉာဏ်ပညာစင်စင်တုံတရားကိုမပိုင်းဖြတ်မစင်စင်မပိုင်းဖြတ်ပေးနိုင်ဘူးမဆုံးဖြတ်ပေးနိုင်ဘူးအဲ့တော့ဟုတ်တယ်အတန်းပညာရှိတာကောင်းတယ်ဘွဲ့ရရယ်ဆိုတာလည်းကောင်းတယ်ဒါပေမဲ့အဲ့ဒါတွေကပြန်အတုံးချလို့ရတယ်ဥစ္စာဒီဘွဲ့ရပြီးတော့ဒီအလုံးမလုပ်ဘူးဆိုရင်တော့မှတင်လိုက်တဲ့ပညာတွေတင်ညာတွေကအလဟတ်မဖြစ်ဘူ
wisdom wisdom ဆိုတော့ပညာတညာအလုံးပေါင်းပြီးသွားလို့ရှိရင်wisdom ဆိုတဲ့ဉာဏ်ပညာဖြစ်ရတာဉာဏ်ပညာဆိုတာကြတော့စဉ်စဉ်ပိုင်းခြားသုံးသပ်နိုင်တာအမှန်မှန်ခွဲခြားနိုင်တာအကောင်းဆုံးခွဲခြားနိုင်တာဓမ္မအဓမ္မခွဲခြားနိုင်တာတင်အပြင်ဒါပိုင်းခြားစဉ်စဉ်သုံးသပ်နိုင်တဲ့ဥစ္စာကိုခေါ်တာဆိုတော့အမားရောအဲ့ဒီနောက်ကိုပူလိုက်စေခြင်းနဲ့နှစ်ခုလုံးရှိလို့ရှင်ပူကောင်းတာပေါ့သူများနိုင်ငံတွေမှာ ไล่เสียจนเลยนะคุลงชื่อรู้ရှင်ปูก้าวน่ะป่ะตัวเนี้ยနိုင်ငံတွေမှာဆိုလို့ရှင်တော့ไอ้နှစ်ခုလုံးอ่ะဟိုတက်ကတူတက်လိုက်တာเนี่ยအကုန်ပါရာကွယ်ဒီလာတော်တော်များများလीဆိုတော့ဒီမှာကြတော့အဲ့လိုမဟုတ်ဘူးဆိုတော့အဲ့ဒါတတ်ထပ်လိုက်သင်ရသလိုဖြစ်တာပေါ့စောက်တွေဖတ်ပါပေါ့เนาะဒါပြီးတော့ဟိုပြီးတော့လုပ်ငန်းပေါ့ကိုအတမဝန်းကြောင်းလုပ်မဲ့ဒီလုပ်ရဲ့ပညာကိုသင်ယူခါကြလို့ရှင်အ
How do you mean? Let me say, oh, media, the media people draw solution. You know what solution? Take a tour in the college in the cinema. How do you mean? I go now by mother. They look you the nanny day. So she lara. Hello, courses lady goes to like that. Luyare. So how they like Paluyare? Satu simple. No, so I love you. Go right. Yeah, me. Shami would go. Pop your don't be by.